နိုင်ငံအနှံကြောင်မီးသွေးဆက်ရုံစီမံကိန်းတွေကိုကန့်ကွက်မှုတွေရှိနေရာတနင်္သာရိုင်းဒေသကြီးတဝင်းမြို့နယ်မြစ်တာမြို့နယ်ကွယ်မှာရှိတဲ့ဘန်ချောင်းဒေသမှာလည်းတန်ဒဖော်ဟာဝါမိုင်းနင်းအန်အင်ဒပ်စထရီကမ္ပဏီလီမိတက်ကကြောင်မီးသွေးဆန်သက်တူဖော်ဝတ်အတွက်ညီအစ်ကခုနှစ်ရာ90ရှောက်ထားမှုအပေါ်ဒေသခံတွေကကန့်ကွက်လျက်ရှိပါတယ်။ ကံကွက်မှုကိုဒေသခံတွေစုပေါင်းလက်မှတ်ရေးထိုးပြီးသက်ဆိုင်ရာဌာနတွေအပါအဝင်တိုင်းဒေသကြီးကရင်တိုင်းဒေသရဲ့အဝင်ကြီးနဲ့ KNU မိတ်တဝဲခရိုင်ဆက်ဆံရေးရုံတဝဲရုကိုစက်တင်ဘာလ၄ရက်နေ့နဲ့၆ရက်နေ့တွေကစာရေးသားပေးပို့ခဲ့တာဖြစ်ပါတယ်။စက်တင်ဘာလ၄ရက်နေ့ကပေးပို့ခဲ့တဲ့ကံကွက်စာမှာ 24 Hour Mines and Industry Company Limited ကလုတ်ကိုင်မဲ့နေရာမှာမြေပုံဖော်ပြချက်အရမြေလွတ်မြေလက်မြေရိုင်းလို့ဖော်ပြထားပေမဲ့ လက်တွေမှာဒေသခံတွေစိုက်ပျိုးထားတဲ့ဥယျာဉ်ချမ်းကြီးတောင်ယာရီနဲ့ဒေသခံတွေမိခိုးအသုံးပြုနေရတဲ့ချောင်းတွေရှိကြောင်းစီမံကိန်းပြုလုပ်ခြင်းဖြင့်ဒေသခံတွေရဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းတွေကိုမလွဲမသွေထိခိုက်ပျက်စီးမှာဖြစ်ကြောင်းပါရှိပါတယ်။ Bansang Data မှာ လက်ရှိ အချိန်မှာ Mayflower Mining Enterprises Company Limited ကကြောင်မီးသွေးတူဖော်ဖို့လုပ်ကွက်၆ကွက်ကနေ စုစုပေါင်းမြေ area 2100ရာအေကရယူပြီးလုတ်ကိုင်နေတာဖြစ်တာကြောင့်အခုရှောက်ထားမှုကိုထပ်မံခွင့်ပြုမယ်ဆိုတာကဒေသခံတွေအတွက်၎င်းတို့ရဲ့ဥယျာဉ်ချမ်းမြေတွေကိုမြေကိုအားထားဖို့မဖြစ်နိုင်တော့တဲ့အတွက်ဒေသခံတွေကစိုးရိမ်နေကြတာဖြစ်ပါတယ်။ကြောင်မီးသွေးတူဖော်ဖို့ရှောက်ထားမှုကိုစုပေါင်းလက်မှတ်ရေးထိုးပြီးကန့်ကွက်မှုကိုတိုင်းဒေသကြီးလေယာစိုက်ပျိုးရေးနဲ့ဆယ်မြောင်းဦးစီးဌာနကြီးနိုင်တဲ့မြေစင်းဦ